အားလုံးမိင်္ဂလာပါရှင်။အစ်စလန်စ်ကနေပြန်လဲကျေးဇူးလိုက်ပါတယ်။အခုကျွန်မကဒေတာဗလီဒေးရှင်းအကြောင်းလေးကိုဝင်မြတ်တော့ပြသွားမှာဖြစ်ပါရှင်။ဒေတာဗလီဒေးရှင်းကိုကျွန်မဘယ်လိုနေရာမှာအသုံးဝင်လဲဆိုတော့ကျွန်မဒေတာတွေကိုဒေတာဘေ့စ်တွေတိစောက်တဲ့နေရာမှာကျွန်မတို့ကိုခွင့်ပြု ခွင့်ကိုခွင့်မပြုတဲ့ဒေတာတွေကိုပေါ့နော်ရိုက်ထည့်လို့မရအောင်ကျွန်မတို့အသုံးဝင်ပါတယ်။နောက်တစ်ခုကကျွန်မတို့ဒေတာတွေကိုရိုက်ထည့်ဖို့မလိုဘဲနဲ့ရွေးချယ်တဲ့ပုံစံမျိုးကိုအသုံးပြုမယ်ဆိုရင်ဒေတာဗလီဒေးရှင်းကိုအသုံးပြုလို့ရပါတယ်ရှင့်။ဟုတ်ကဲ့ဒေတာဗလီဒေးရှင်းဘယ်လိုနေရာမှာဘယ်နေရာမှာရှိရလဲဆိုတော့ဒေတာတက်ထဲကဒေတာဗလီဒေးရှင်းဆိုပြီးကျွန်မတို့ရွေးချယ်ပေးလ
င် input message error alert လို့ရှိတယ်အဓိကအရေးကြီးတာက setting ပိုင်းဖြစ်ပါတယ် setting ပိုင်းကိုတေချာနားလည်နေဖို့လိုတယ် input message နဲ့ error alert ကတော့မိမိစိတ်ကြိုက်အသုံးပြုလို့ရတယ်ပေါ့နော်အသုံးမပြုဘဲထားရင်လည်းအီဆဲကသူ့အလိုလျောက်လုပ်ပေးတာမျိုးလေးရှိပါတယ်ဟုတ်ပြီ setting ပေါ့ setting မှာကျွန်မကိုခွင့်ပြုတာခုနကကျွန်မပြောခဲ့တယ်ခွင့်မပြုတာရေကိုခွင့်မပြုတာရေရိုက်လို့မရအောင်လုပ်တယ်ဆိုတော့ခွင့်ပြုတာရေဘာရည်လဲဆိုတာကိုအေးစဲကိုပြောမှရမယ်ဒါကြောင့်မို့ allow ဆိုတာကကျွန်မကိုခွင့်ပြုတာရေဖြစ်တယ် any value whole number decimal list date time test length question ဆိုပြီးရှိရပေါ့နော်အဲ့မှာ any value ကကျွန်မကိုဘာတန်ဖိုးမှမရှိဘူးဒါပေမဲ့သူကဖြတ်တဲ့နေရာမှာတော့အသုံးဝင်တယ် whole number တော့ဂိမ်းပြေတွေကိုပဲရိုက်ခွင့်ပြုပါမယ် decimal ကတော့သတ္တမဂိမ်းတွေကိုပါရိုက်ခွင့်ပြုရပါဂိမ်းပြေတွေလည်းရတယ် list ကတော့ကျွန်မကအခုဆိုကျွန်မ drop down arrow လေးနဲ့ဒါမျိုးလေးဆင်းပြီးတော့ကျွန်မကကြိုက်တဲ့ဟာတွေရွေးချယ်လို့ရတဲ့ပုံစံလေးဒီ list ပုံစံပဲဖြစ်ပါတယ်ဟုတ်ပြီ list ကကျွန်မကိုရိုက်ထည့်စရာမလိုပဲနဲ့ရွေးချယ်တဲ့ပုံစံလေးပါ date ကတော့ကိုသတ်မှတ်ထားတဲ့ date အတွင်းကိုပဲရိုက်ခွင့်ပြုမယ်အချိန် time ကကြောင့်ကိုသတ်မှတ်ထားတဲ့အချိန်ကိုပဲ easy ထဲမှာရိုက်ခွင့်ပြုတယ် test length ကတော့စကားလုံးအရေးအတွက်ဖြစ်ပါတယ် guess time ကတော့မိမိစိတ်ကြိုက် formula ကိုရေးသားနိုင်ရေးဒီ data validation မှာကျွန်မကိုထည့်သွင်းနိုင်ပါတယ်နော် okay အဲ့ဒီမှာကျွန်မကိုအသုံးများဆုံးက list ဖြစ်ပါတယ်နော် okay အဲ့ဆိုကျွန်မကတခုချင်းစီစောင့်လိုက်ပါမယ်data validation ထည့်မယ်ဆိုရင်ကျွန်မတို့ထည့်လို့တဲ့ဆဲကိုကျွန်မတို့ဆက်လက်မှတ်ပေးရပါမယ်ဒါတော့ကျွန်မတစ်ခွက်ထည့်မှုလို့ဒီဆဲတစ်ခွက်ထည့်ဖြစ်တဲ့ e4 ကို edit ဆဲလေးထားထားပါဒါကိုကျွန်မဆဲတွေအများကြီးဆိုတဲ့အများကြီးကိုကျွန်မဘာဖြစ်ရမလဲဆိုတော့ဆက်လက်အရင်မှတ်ပေးရမှာပေါ့နော်ဆဲ range တွေကိုဆက်လက်မှတ်ပေးရမယ်အဲ့တော့ကျွန်မ e4 မှာတစ်ချက်ထောက်ထားတယ်ပြီးရင်ကျွန်မ data depth ထဲက data validation ကိုရွေးပေးမယ်ဟုတ်ပြီသူကဘာပြောထားလဲဆိုတော့ whole number တွေကိုပဲရိုက်ခွင့်ပြုမယ်အဲ့ whole number ကိုမှသူကပြန်ပြီးတော့ကန့်သတ်မှာကဘာလဲဆိုတော့တစ်ကနေတရာကြားမှာရှိနေတဲ့ကိငင်းနှန်းတွေကိုပဲရိုက်ခွင့်ပြုမယ်လို့ပြောထားတယ်။ဒါကြောင့်မလို့ whole number ကိုရွေးလိုက်မယ်။ပြီးရင် data ရဲ့အောက်မှာသူက bitwing လေးကိုဖော်ပြထားတယ်။ဒါကကျွန်မတို့က bitwing တစ်ခုနဲ့တစ်ခုကြားကိုသုံးချင်တာဖြစ်တဲ့အတွက်ကြောင့်မို့ bitwing ကိုပဲရွေးမှဖြစ်တယ်။ဒါပေမဲ့လုပ်ငန်းခွင်ထဲမှာကြားကျွန်မ bitwing ကိုပဲရွေးရမှာမျိုးမဟုတ်ဘဲနဲ့ not bitwing တစ်ကနေတရာကြားမဟုတ်တဲ့ကိငင်းနှန်းတွေကိုရိုက်မှာဆိုတာမျိုးတင်းနဲ့ညီရာမျိုးတရာနဲ့ညီရာမျိုးတင်းနဲ့မညီရာမျိုးတရာနဲ့မညီရာမျိုး greater than တရာထက်ကြီးရလားပေါ့နော်ဒါမှမဟုတ်တက်ထက်ကြီးရလား less than ငယ်တာလား greater than or equal to တူတယ်ဒါမှမဟုတ်ညီတယ် less than or equal ငယ်လေးငယ်တယ်ဒါမှမဟုတ်ညီတယ်ဆိုတဲ့ဟာလေးရတော့ကိုယ့်ရဲ့လုပ်ငန်းခွင်မှာကျွန်မဘာဆိုဟိုပေါ့နော်ဒီလောက်ရမဲ့ process ပေါ်မှာမူတည်ပြီးတော့ကျွန်မကိုရွေးရမှာပဲဖြစ်ပါတယ်ဟုတ်ပြီအခုကတော့တက်ကနေတရာကြားလို့ပြောထားတဲ့အတွက်ကျွန်မက minimum နဲ့ maximum ပေါ်လာတဲ့အချိန်မှာ minimum မှာတိတ်လို့ရိုက်လိုက်မယ် maximum မှာကတရာလို့ရိုက်မယ်တကယ်လို့ကျွန်မကရိုက်ထည့်ချင်တာမဟုတ်ဘူးနေ့စဉ်နဲ့အမြပြောင်းလဲနေတဲ့ data မျိုးတွေဆိုရင်ကျွန်မကဆက်လက်မှတ်ပြီးလို့ရပါတယ်เนาะဒါဆိုရင်ကျွန်မကဒီနေ့မှတာတိတ်ကနေတရာမယ်နောက်ပြန်ကြရင်ကျွန်မကဒီနေရာမှာနှစ်ကနေ200ဆိုရင်လည်း data validation auto data validate လုပ်ပေးသွားမှာဖြစ်ပါတယ်เนาะโอเคအဲ့တော့ခုတော့ဆိုကျွန်မရိုက်ထည့်လိုက်ပါမယ်ဒီကနေ့တရာကြโอเคအဲ့တော့ဒီထက်မှာကျွန်မဘာဝင်သွားပြီဆိုတော့ data validation ဝင်သွားပါပြီဒါပေမဲ့ကျွန်မ formula ဘာမှမမြင်ရဘူးကျွန်မ formula ရေးတယ်ရေးတာမဟုတ်တဲ့အတွက်ကြောင့် formula ဘာမှမမြင်ရဘူးအဲ့တော့သူ့ကိုသိချင်တဲ့ဆိုရင်ကျွန်မနံပါတ်1ကရိုက်ထည့်ကြည့်ရမယ်ရိုက်ထည့်ရင်ကျွန်မဒီ box လေးပေါ်လာမှာပေါ့နော်ဒီ box ကဘာလဲဆိုတော့ restrict လုပ်ထားတယ်ဒါကန့်သက်ထားတယ်အဲကျွန်မကိုဟိုပေါ့နော်ဒီခွင့်ပြုထားတဲ့ data နဲ့ဟောကျွန်မမကန့်ညီဘူးဆိုရင်ဟာဒီကိုသူကလာပြီး error box နဲ့ပေါ်ပြပေးနေတာကျွန်မကို retry ဒါမှမဟုတ် cancel နဲ့ထွက်လိုက်မယ်เนาะဟုတ်ပြီဒါဆိုရင်ကျွန်မကဒီ e4 ဆဲဒီ data validation ဝင်သွားပြီဆိုတော့ကျွန်မကိုမြင်ရပါပြီသိပါပြီဟုတ်ပြီနောက်တတိယတော့ကျွန်မကdata validation နဲ့ကိုသွားကြည့်ရင်လည်း data validation ထဲမှာကျွန်မဒီဆဲထဲမှာရေးထားတဲ့ data validation rules တခုကိုကျွန်မတွေ့ရမှာဖြစ်ပါတယ်เนาะဒါကတော့ဘာလဲဆိုတော့ကျွန်မကိုပြန်ကြည့်ခြင်းတဲ့အခါမှာဒါလိုမျိုးသုံးပါတယ်ဟုတ်ပြီကျွန်မဖြတ်ချင်တဲ့အခါမှာရောဖြတ်ချင်တဲ့အခါမှာတော့ကျွန်မက
ဥပမာကျမဒီပေါ်မှာတရားလို့ရေးထားမယ်ဟုတ်ပြီသူ့ဖြတ်ချင်တယ်ဖြတ်ချင်ကျမရိုးရိုးပဲ delete button ကိုသုံးလိုက်မယ်เนาะကီးဘုတ်ထဲကနေပြတ်သွားပြီဘာပြတ်သွားလို့တရားတော့ပြတ်သွားပါဘောเนาะဟုတ်ပြီကျမကစမ်းကြည့်တိုင်းမယ်ဒါဆိုကျမကဒီကင်းနေတာပြတ်သွားတာ ဒီမှာပေါ့เนาะအဲ့တော့ data validation ကျွန်မဟိုနံပါတွေကင်းပြည့်တွေကိုပဲလက်ခံတာဖြစ်တဲ့အတွက်သတ္တမကိန်းတွေဆိုရင်မရပါဘူးเนาะဒါကတော့ခုနကဝင်တဲ့ကျွန်တော်စင်ထားကြည့်ရမှာเนาะဟုတ်ပြီဒါဆိုရင် data validation မရှိတော့ဘူးဟုတ်ပြီကျွန်မအစနေပြန်သွင်းကြည့်လိုက်မယ် data ဟုတ်ပြီဒက်စီမယ်ဒက်စီမယ်ကဒသမကိန်းတွေကိုဘာခွင့်ပြုတာပါအဆလိုချင်တာကကျွန်မဟိုနံပါလေးရတယ်ပေါ့နော်ဒါဆိုရင်ကျွန်မကအီ5ဈေးပေါ်မှာအက်ဒစ်ဆေးဘေးထားထားမယ်ပြီးရင်ဒေတာတက်ထဲကဒေတာဗလီဒေးရှင်းပြီးရင် ဟုတ်ပြီနောက်တစ်ခုကကျွန်မတို့ဒိတ်ဖြစ်ပါတယ်ဒီဒိတ်နှစ်ခုကြာမှရှိနေတယ်ကျွန်မတို့ရက်စွဲတွေကိုတော့ရိုက်ခွင့်ပြုမယ်ဒါဒီဒိတ်နှစ်ခုကြာမှမဟုတ်တဲ့ရက်စွဲတွေကိုတော့ရိုက်ခွင့်မပြုဘူးဆိုပြီးကျွန်မဒေတာဗလီဒေးရှင်းလေးအသုံးပြုပြီးကျွန်မကပရိုတက်လုပ်မှာပေါ့နော်ကဲဟုတ်ပြီဒါဆိုရင်ကျွန်မကဒေတာတက်ထဲကဒေတာဗလီဒေးရှင်းပြီးရင်ကျွန်မကဒိတ်ကိုယူမယ်ဟုတ
ဒီနေရာမှာဒီနေရာမှာဒိုင်းပေါ့နော်ဟုတ်ပြီ step ဒိုင်းကဒီနေရာမှာဒိုင်းပေါ့နော်ဟုတ်ပြီ Okay, now the Tesla ma. Tesla ga ba le so aku di ma jama ga list ko chen ge da o tui ya ba le me no. List ga ja lo jama wa pi yin ti dan pyo pi ma phit de. And da ja jama o tu a yo yin song pyo pi ya be phit ba le no. Tesla sagalon yi twa phit ba le. Sagalon yi twa lo pyo ye twa ja mu sa da le phit nai ne, kin kin le phit nai ne che. A lo ka ja jama ga di ma Tesla le lo ba me. Sagalon yi twa အတိအကျကိုကျွန်မကဒီစေးထဲမှာရိုက်ခွင့်ပြုမှာပါဥပမာကျွန်မငါးလုံးမဲ့ရိုက်ခွင့်ပြုမယ်ဒါမျိုးကျွန်မကန့်သက်ချင်တဲ့အချိန်မှာ ကျွန်မတို့ဘောနော်ဒီအလောင်းထဲမှာပါနေတဲ့ငါးမျိုးကိုပြပြပေးသွားပဲဖြစ်ပါတယ်နောက်တစ်ချက်ပြီးတော့ကျွန်မကဘာလို့ချင်လဲဆိုတော့ဒီဘောနော် List ကိုမသွားခင်မှာကျွန်မတို့ data validation ရှာရတဲ့ပုံစံလေးကိုကျွန်မကဖော်ပြပေးသွားပါမယ်အခုဒီစာမျက်နှာမှာ data validation တွေကဘယ်နေရာလေးမှာဝင်နေလဲဆိုတာကိုသိချင်တဲ့ဆိုရင်တော့ home data တွေက finance လက်ထဲမှာကျွန်မတို့ data validation ကိုရွေးပြီးလို့ရတယ်အဲ့ဒါဆိုရင်သူက highlight လာပြနေရအောင်တွေ့ရလိမ့်မယ်နော်
ဟုတ်ပြီကျွန်မဘယ်နေရာတွေမှာအသုံးများရလဲဆိုတော့ကျွန်မ data တွေကိုရိုက်ထည့်ခြင်းမှုရွေးချင်တဲ့အခါမျိုးမှာ data validation ကိုအသုံးပြုလို့ရပါတယ်ဟုတ်ပြီကျွန်မကဒီမှာ voucher number တွေကိုရိုက်မထည့်ခြင်းမှုရွေးချင်တယ်ဘာလို့လဲဆိုတော့ကျွန်မမှားမှာဆိုလို့ပေါ့နော်ကဲဒါဆိုရင်ကျွန်မမှာ data ရှိနေဖို့လိုအပ်တာပေါ့နော်ဒါ data မရှိဘဲနဲ့တော့သူ့လိုရောက်တော့ရောက်မလာဘူးဒါကြောင့်ကျွန်မက data validation ဝင်ခြင်းတဲ့နေရာမှာကျွန်မကဘာလို့လဲဆိုတော့ select မှတ်လိုက်တယ်ပြီးရင် data depth ထဲက data validation เนาะဟုတ်ပြီဒါဆိုရင်နောက်တစ်ခုကကျွန်မက list ကိုရွေးလိုက်မယ် source မှာကျွန်မကဒီ voucher number တွေကိုဘာလို့လိုက်မလဲဆိုတော့ select မှတ်လိုက်ပါမယ်ရှင်ဟုတ်ပြီနော် okay ကဲဒါဆိုဒီမှာဘာတွေဝင်သွားပြီလဲဆိုတော့ voucher number တွေဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့တစ်ခုပြောချင်တာကကျွန်မကဘာလဲဆိုတော့ data validation ထည့်ရဆိုတာက data ကြီးမထည့်ခင်မှာကြိုပြီးတော့ data ကြီးမသွင်းခင်မှာကြိုပြီးတော့ထည့်ရတဲ့အရာပဲဖြစ်ပါတယ် data ကြီးထည့်ပြီးမှကျွန်မက data validation ထည့်တဲ့အခါမျိုးမှာမှားနေတဲ့အမှားတွေကို data validation ကလိုက်ပြီးတော့ error ပြပေးနိုင်မှာမဟုတ်ပါဘူးဥပမာ ကျွန်မ data validation တွေကိုပြန်ဖြတ်မယ်နော် data validation ဖြတ်ချင်တော့ ဆဲတွေကို data validation ဝင်နေတဲ့ဆဲကို select မှတ်ပါ ပြီးရင် data depth ထဲက data validation ကျွန်မ clear all နဲ့အကုန်ဖြတ်ပြလိုက်မယ်နော် ဟုတ်ပြီ ဒါဆိုရင်ကျွန်မဒီနေရာမှာ ဥပမာ voucher နော် ထားပါကျွန်မက food store နဲ့ရေးလိုက်မယ်ဦးနော် ပြီးရင်ကျွန်မ ကိန်းကိန်းနဲ့မှားနေပေါ့နော် ဒီနေရာမှာကျွန်မတခုရေးထားတယ် ဆိုကြပါဦးဥပမာဒါမျိုးကျွန်မရေးထားတယ်ပေါ့နော် ဟုတ်ပြီဒီနေရာမှာကျွန်မက voucher နံပါတ်ရင် v- 1001 ကိန်းကနေလေးလုံးဖြည့်ရမယ်ပေါ့နော် ဒါမျိုးကျွန်မရေးချင်တာ ဒါမဲ့ဒီလိုမျိုးရေး အမှားရိုက်ထားတဲ့ပုံမှာလဲ ကျွန်မ data validation တင်ခဲ့မယ်ဆိုရင်တော့ကျွန်မတင်ကြည့်လိုက်မယ်နော် ဒီမှာဆိုရင် voucher နံပါတ် 2 select မှတ်လိုက်ပြီ okay ပေါ့ ဟုတ်ပြီဒီမှာ error box လာကြပြီမှာမဟုတ်ဘူး ဆိုလိုချင်တာက ကျွန်မရဲ့ data ထဲမှာဒီ vr.101 မရှိပါဘူး ဒါပေမဲ့ ကျွန်မကဘာလဲဆိုတော့ဒီပုံမှာ data validation ဝင်တဲ့အချိန်မှာ ဟုတ်ပြီကျွန်မဒီမှာဆိုရင် ဒီလိုလေးရွေးလို့ရမှာပေါ့နော် ပြောချင်တာကကျွန်မကမှားနေတယ်ဒီ dot ကမှားနေတယ် ဒါပေမဲ့လေ error box တော့လာကြပြီမှာမဟုတ်ဘူး ဒါကြောင့်မို့ data validation ဆိုတာဒီကျွန်မတို့ data ကြီးမထည့်ခင်မှာကြိုပြီးတော့ထည့်ရတာပဲဖြစ်ပါတယ် ဟုတ်ပြီ data validation ဒီကျွန်မကဘာလို့လို့ရလေးလဲဆိုတော့ formula ဒီဟာကပေါ့နော် ကျွန်မ formula ဆွဲ ချတယ်လို့မျိုး ကျွန်မတို့ copy ကူးလို့ရပါသေးရေနော် ဟုတ်ပြီ ဒါကတော့ကျွန်မကရွေးပြီးသားကြီးကိုမှာ ကျွန်မ ဆွဲ ချလိုက်လို့နော် မရွေးရသေးခင်ဆိုလေ ကျွန်မ အသားမျိုးလေး ဆွဲချလိုက်ရရနော်ဒါဆိုရင် data validation ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနောက်တစ်ခုကကျွန်မကဒါဆိုရင်ကျွန်မက လုပ်ငန်းဝင်မှာအရင်မြန်ပါတယ်ဗောက်ချာနံပါတ်တွေရွေးလိုက်အောင်မယ်နောက်တစ်ခုက supplier နေဟုတ်ပြီကျွန်မဒါကတပုံစံဒီပထမဆုံးပုံစံကကျွန်မ select မှတ်တဲ့ပုံစံကိုပြတာ supplier နေမှာကျွန်မကရိုက်ထည့်တဲ့ပုံစံတွေကိုပြပေးပါမယ်နော်ကဲကျွန်မက ဆဲတွေကို select မှတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ပထမဆုံးတစ်ခွက်မှာပဲကျွန်မက update save ထားတာပဲဖြစ်ဖြစ်လုပ်လို့ရတယ် ဒီကဲလို့ပထမဒီလိုတစ်ခွက်ထဲမှာပဲ data validation ထည့်ပြီးကျွန်မက formula ဆွဲချလို့လည်းဆွဲချလို့ရတယ်နော် ဒါပေမဲ့အဲ့ဒါအရင်ကြာပါတယ် အဲ့တော့ကျွန်မကဒီ data validation ဝင်ခြင်းနေရာကိုကြိုပြီးတော့ select မှတ်လိုက်ပြီး ဟုတ်ပြီ data depth ထဲက data validation ပြီးရင် list ပေါ့ ဟုတ်ပြီ source မှာကျွန်မက cursor ချထားမယ် ပြီးရင်ဘာလုပ်မလဲဆိုတော့ကျွန်မက ရိုက်ထည့်မယ် ဟုတ်ပြီပြောချင်တာကဘာလဲဆိုတော့ကျွန်မတို့ data validation ဒီရိုက်ထည့်လို့လည်းရတယ်ဆိုတာလေးကိုတော့ပြောချင်ပါတယ်เนาะ you want to ပြီးသားတော့ကျွန်မရဲ့ဘာလဲဆိုတော့ supplier name တွေဖြစ်ပါတယ်ဟုတ်ပြီ two sisters เนาะ ကဲဆက်မှာနေမယ်ဆိုကြပါတော့เนาะဟုတ်ကဲ့โอเคကဲဒါဆိုရင်ဒါကကျွန်မဘာကြီးဝင်သွားပြီလဲဆိုတော့ supplier name တွေကျွန်မစီမှာဝင်သွားပြီဖြစ်တယ်ကဲဒါဆိုရင်ရိုက်ထည့်လို့လည်းရတယ်ဒါပေမဲ့အမြဲလို့ရိုက်ထည့်တဲ့ဟာကိုပဲကျွန်မတို့အသုံးမပြုပါနဲ့ဘာလို့လဲဆိုတော့ data ကြီးရမ်းများရင်ကျွန်မတို့တစ်ခုခုပေါ့เนาะအဲထားပါကျွန်မပြင်ချင်တဲ့အခါမျိုးကြရင်နည်းနည်းမလွယ်ကူပါဘူးเนาะဒါကြောင့်မလို့ကျွန်မဆက်လက်ပြီးရဲ့ပုံစံမျိုးသွားတာပို့ပြီးအဆင်ပြေပါတယ် ဟုတ်ပြီနောက်တစ်ခုက item code ဖြစ်ပါတယ် item code ထဲကိုကျွန်မက item code တွေထည့်မယ်ဟုတ်ပြီဒီခါကျကျွန်မက item code ကိုဒီစာမျက်နှာမှာပေးမထားဘူး other စာမျက်နှာတစ်ခုမှာကျွန်မကပေးထားတယ်ဟုတ်ပြီနော်ပေးထားရင်ပေးထားရင်အချိန်မှာကျွန်မကခုနလိုမျိုး voucher number လိုမျိုးကျွန်မသွားပြီးတော့ဆက်လက်ပေးလို့ရရတယ်နော် okay ကျွန်မဒီမှာဆက်လက်ပေးပြလိုက်မယ် data validation တွေကကျွန်မဒီမှာဆိုရင် list
source markasa chabi or maga idem this samina de win my pit. Dabi met Mahu di Bono, Microsoft 2010 now bindi with all we are today. Now town console, I deal with Mahu to Kuna Kuna Samina Kulu, Miyama Uno. How we tomorrow follow Yale, being pale domino, idem codeo, select my came, okay, what? That's why nobody went to us, idem code went to our one. Hobby, that's why tomorrow idem code, Jemma went to Abbey. Dabi Jamaga, Kutuai Ponsanga, idem this still Dabio, select my debon them city. Alum hobby in Jamaga, idem this take, idem codeo, Uzo, Neme Big, Bima, Jamaga, check this Samian Nagani, Circolia Ponsam Uligo, a don't you yabby bame, no, a don't you yabby bame, that's why Jamaga in his own data validation, they go in telimeno. Okay, hobby, that's why Jamaga, idem this tail do I may. I can go to the maybe men, the maybe anything as I manage my hope of that baby that's a day. Gans and Isabio, Salem Biva, B, Jago, formula dev taker, create from selection. No, Smart of finding or don't appear to all, create from selection or don't you may? Okay. Okay, that's what you want. The maybe be that home hog with maga, Bian City Yang. I damn go to the point, no? Celebrity and my council, my baby, and their celebrity bar, Tama in the mail with Bama. How we, that's what you want? I damn go. They were not, I damn go, she like Danny. Bona, that's my lady. I damn lady, Jana, I'm using my Lucian Ava. That's all. I damn go, checked it, Chimali, Mama, so they drew data validation with my don't you touch in Chipali, no? Okay, that's what you want? Celebrity and my baby. Being Jamaga, data depth taker, data validation good one, being list school, much we get like, no? Oh, sorry. List school, we get like, so smart. Oh, it's Maga. Begin and name the item go. No, item go. Hello, Jamaga, the Gelu Diniama. Item go, yank him is we. IDEM, IDEN, underscore, go, pal, underscore, te ale. Jamal, name be a comma. Azeka or do to be a camuma to pay as a and as Google a don't you have no that's how we maga beans manaka copium jam no hobby to be in the may who have happy in the sort you might name boss my tg piva I damn and as go copian divide no hobby at a much maga I damn go and I damn and as go go to my gia jim chipale list so smart maga equal I damn and just go go to the paper how we not do you lay out it I don't mean to move so much my problem is all f3 little thing about me f3 so I be drama fn fashion keeps it day monkey boy your boss oma f1 f2 f3 f4 damn you they got f3 you think like drama go your laptop on my moody view on the amp about it get a good love drama f3 you don't show me lo me abu a loge in the box let from labu so in door fn f3 no 20 people, no F and F3 net. Obi, that's why I damn go go you like me. Okay, okay. That's why you I damn go day. Jalabi, we meet any that I damn go go. Shall chase the amble when you like done it. A simple to our mission. Dagalo palace or I damn sorry, data validation. Nega, tomorrow list paper. No, okay, that not good. Sato abame, guess them. Obi, guess them. I got mad my bali lo piames or guess them the enemy. The formula never no go ye longer process for my multi views mouth she am up by a diga formula ye am up on no that I'm low formula ye would do she ma she a thing and sorry and the is a better day the formula the go go change how will they do about it hobby man no moon up here by the damn this or duplicate she needed no much mouth did I tell him at the kaita in taka taka tell me I'm using matter about it that I will taka taka tell I'm a tail as well which mouth they would do it data validation or don't you so java so voucher number so java so 1001 so I'm you tomorrow should be dobby now can we much about mama me though my jay like me I'm using my voucher on the sample by daga my kitten but not that's when you are tell like done it no data would the cool time would sign out the cool one had voucher number and over my daughter that's how the chaha is on it about the movie so that would be a voucher number if you know tell like done if I put on my saw era about trial of a dread maga by look the amnesia or demaga or be select maybe may not be demas with maga data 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 validation hobby gina by you like me so guess then what you mean this can throw my gun if go throw my body on this or my she drop my picture gun if queens are hobbies maga voucher number to go the time I win I'm it
function number 2 ကိုကျွန်မက select မှတ်လိုက်မယ်ပြီးရင် sale ကိုအသေးဖြစ်ဖို့အတွက်ကျွန်မက dollar sign လေးသုံးဖို့အတွက် F4 ကိုတစ်ချက်နှိပ်လိုက်မယ် F4 ကိုနှိပ်လိုက်ခြင်းအပြင် dollar sign လေးဝင်သွားတာကိုတွေ့ရလိမ့်မယ် comma ကုန်မယ်ဟုတ်ပြီကျွန်မပထမဆုံး sale လေးကို select မှတ်လိုက်မယ် ဆိုလိုချင်တာကဒီ B3 ကနေ B7 sale မှာ B3 မှာရိုက်ထားတဲ့အကြောင်းအရာဒီကျွန်မတို့ ဘယ်နဲ့ချိန်ဖြစ်ရမှာလဲဆိုတော့ဒီချိန်မျိုးဖြစ်ရမယ်ဆိုကျွန်မတို့ရေးထားခြင်းဖြစ်ပါတယ်เนาะโอเคအဲ့ဆိုရင်ကျွန်မကဒီလိုရေးပြီးသွားပြီဆိုရင် ဒါကတော့ကျွန်မကိုဗာလဲဆိုတော့ဒီစံပယ်ရေးပြဖြစ်ပါတယ်လုပ်ငန်းခွင်ထဲမှာလည်းအသုံးတည်မယ်လို့လည်းထည့်ပါရရှင့်ဟုတ်ကဲ့နောက်တစ်ခုကကျွန်မကဗာလဲဆိုတော့ဒီပေါ့เนาะခုနကဒေတာဗယ်လီဒေးရှင်းမှာကျွန်မကဟိုမပြောလိုက်ရတဲ့ဟာလေးရှိတယ်အဲ့ဗာလဲဆိုတော့ဒေတာဗယ်လီဒေးရှင်းထဲမှာမှာ ရပါတယ်เนาะဒါ stop one information လို့ရှိပါတယ်เนาะโอเคပါဒါဆိုရင်ဒေတာဗယ်လီဒေးရှင်းဒီကျွန်မတို့ဘယ်အပိုင်းကိုပို့ပြီးဦးစားပေးပြီးတော့သွားရလဲဆိုတော့ဒေတာဘေ့စ်အပိုင်းမှာဒေတာရေးမှန်မှန်ကန်ကန်ထည့်မှသာကျွန်မတို့ဖော်မြူလာရေးရနေရမှာအဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်မို့ဒေတာဗယ်လီဒေးရှင်းလေးဒီကျွန်မတို့လုပ်ငန်းခွင်မှာအရန်ကိုအဆင်ပြေနိုင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်